ဟယ်လိုမင်္ဂလာပါကျွန်တော်တော့ဟာရုကိဆာဂရုဖြစ်ပါတယ်ကျွန်တော်အခုအာဆာကုဆာကိုရောက်ရှိနေရပါဒီနေ့မှာတော့အာဆာကုဆာမှာရှိတဲ့တိုကျိုခရုဆိုစီးပွားမှာဖြစ်ပါတယ်ဒီဂရီးစင်လေးမှာတော့အာဆာကုဆာနေအိုဒိုင်ဘာတီရောက်ရှိမှာဖြစ်ပါတယ်ကျွန်တော်လည်းဒီဂရီးစင်လေးကိုလိုက်ပါခဲ့အားလုံးကိုဖိတ်ခေါ်ပါတယ်ခင်ဗျာ3:20 မှာထွက်မဲ့ဟိုတလူနာတင်မောကိုစီးမှာဖြစ်ပါတယ်။အိုတိုင်းပါစီးဆိုင်ပောင်းသွားမှာပါ။အခုကျွန်တော်တို့တင်မောစီးဖို့စောင့်နေတာပါ။ကျွန်တော်တို့စီးရမယ့်တင်မောကတော့ဒီဟိုတလူနာပါ။ဒီတင်မောကတော့ခေါင်းဖို့တက်ပြီးတော့စီးနေနိုင်ပါပါ။ကျွန်တော်ဒီတင်မောစီးရတဲ့ဈေးနှုန်းကတော့ကျွန်တော်တို့ဒီအာဆာကုဆာနေအိုတိုင်းပါကိုတစ်ယောက်ကို 1,920 じゃあね。
ဒီโอไดบ้าสึกกันကိုရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်တို့ဒီအရှိမှာမြင်နေရတာတော့ဖူချီတီဗီအဆောက်အဦးဖြစ်ပါတယ် ဒီ video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်နောက် video မှာပြန်တွေ့ကြမယ် bye bye